မင်္ဂလာမနက်ခင်းပါရှင်။ဩဂုတ်လ20ရက်စနေနေ့သတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းပါ။နိုင်ငံတော်အတိုင်းအမြင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကိုအကျဉ်းထောင်မှာထားရကနေအင်းကိုပြောင်းရွှေ့ပေးဖို့နဲ့သူနဲ့တွေ့ဆုံခွင့်ပေးဖို့ကုလသမဂ္ဂအထူးအရာရှိရဲ့တောင်းဆိုချက်အပေါ်ဥပဒေအရတရားစီရင်မှုတွေပြီးဆုံးတဲ့နောက်သူတို့လုံဆောင်ချက်တွေအပေါ်တုံ့ပြန်လာမှုတွေကိုမူတည်ပြီးစဉ်းစားမယ်။အခုအချိန်ပြောဖို့စော်လွန်သေးတယ်လို့အာဏာသိမ်းစစ်ကောင်စီဥက္ကဋ္ဌကတုံ့ပြန်လိုက်ပါတယ်။အခုသတင်းပတ်အတွင်းမြန်မာနိုင်ငံကိုလာရောက်ခဲ့တဲ့ကုလသမဂ္ဂအထူးကိုယ်စားလှယ်နိုလင်းဟေစာကဒေါင်ဆန်းစုကြည်ကိုနေအိမ်ပြန်ပို့ပေးဖို့ပန်ကြားချက်အပေါ်စစ်ကောင်စီဥက္ကဋ္ဌရဲ့တုံ့ပြန်ချက်ကိုနိုင်ငံပိုင်ရုံးမြင့်တန်ကြားကနေထုတ်လွှင့်ခဲ့တာပါ။အသက်89နှစ်ရှိပြီဖြစ်တဲ့ဒေါအောင်ဆန်းစုကြည်ကိုအခုနှစ်သူ့မွေးနေ့အပြီးဇွန်လလယ်တုန်းကစစ်ကောင်စီကနေပြည်တော်အချုပ်ထောင်ကိုပို့ဆောင်ထားတာကြောင့်နိုင်ငံတကာအသိုင်းအဝိုင်းရဲ့ပြစ်တင်ရှုံချတာခံခဲ့ရပါတယ်။စစ်ကောင်စီကစုစုပေါင်း19မှုနဲ့တရားစွဲဆိုတာခံထားရတဲ့ဒေါအောင်ဆန်းစုကြည်ဟာလက်ရှိမှာပြည်ထောင်ကြီးတွေချမှတ်နိုင်တဲ့အမှု9မှုနဲ့ဆက်လက်ရင်ဆိုင်နေရဆဲဖြစ်ပြီးထောင်တန်းအားဖြင့်လည်းအခုချိန်အထိ19နှစ်ချမှတ်ခံထားရကအမိန့်ချပြီးသားဆက်မှုလုံးအတွက်သူ့မှာအပြင်းမရှိကြောင်းဒေါအောင်ဆန်းစုကြည်ကထွက်ဆိုထားပါတယ်။တခါမနှစ်ဖေဖော်ဝါရီတုန်းကအာဏာသိမ်းခဲ့တဲ့စစ်ကောင်စီဟာသူတို့အစိုးရအဖွဲ့ကိုပြင်ဆင်ဖွဲ့စည်းတယ်လို့မနေ့ကကြေညာပါတယ်။ကာလုံအစည်းအဝေးခေါ်ကအရေးပေါ်ကာလသက်တမ်း6လထပ်တိုးပြီးသတင်းနှစ်ပတ်ကျော်အကြာမှာအခုလိုအစိုးရဝန်ကြီးတွေအပြောင်းလဲလှုပ်လာတာပါ။ဘဟုပန်ဥက္ကဋ္ဌနေရာကိုပြီးခဲ့တဲ့လပိုင်းကနေအိမ်မှာလှုပ်ကြံခံခဲ့ရတဲ့ဒုဥက္ကဋ္ဌဒေါ်တန်းတန်းဆွေနဲ့အစားထိုးခန့်အပ်ခဲ့ပြီးလူဝင်မှုကြီးကြပ်ရေးဝန်ကြီးနေရာမှာဥခင်ကြီးအစားဦးမြင့်ကျိုင်ကိုအစားထိုးကဝန်ကြီးတချို့ကိုလည်းယာရုကအနားယူခွင့်ပေးခဲ့တယ်လို့ကြေညာပါတယ်။အစိုးရအဖွဲ့အပြောင်းလဲအပါအဝင်ချင်းပြည်နယ်ဝန်ကြီးချုပ်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌတို့ကိုပြောင်းလဲခန့်အပ်ခဲ့တယ်လို့တိုင်းနယ်ပြည်နယ်၄ခုကလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီး၄ယောက်ကိုလည်းအစားထိုးခန့်အပ်ခဲ့ပါတယ်။တက်တန်း6လသာကြံတော့တဲ့စစ်ကောင်စီဟာအစိုးရအဖွဲ့ကိုဘာကြောင့်ဒီလိုအပြောင်းအလဲလုပ်ရတာပါလဲ။ဝိုင်းရင်နိုင်ငံရေးသမားတဦးဖြစ်တဲ့ဒေါက်တာအေးမောင်ကိုဆက်သွယ်မေးမြန်းထားပါရယ်။လက်ရှိကာလ6လပြီးတဲ့နောက်မှာကာလုံကိုလွှဲပြီးတဲ့နောက်မှာလည်းအစိုးရတက်ကရှိဦးမယ်။အဲ့ဒီအထည်များရေရွေတလားပေါ့။နော်ဒီကောက်ပွေးကာလအထည်အစိုးရတက်ကရှိအောင်မယ်။ဒီကဝင်းထဏတွေပြောင်းကြည့်ရင်အချစ်စီဝါရဲနဲ့ပတ်သက်လို့စီဝါကုပ္ပံဝင်ဌာနကိုပြောင်းတယ်ရွှေ့တယ်ဆိုရင်စီဝါရဲဒီကြားထဲမှာသူအရှင်ညှင့်ဖို့လုပ်တော်သလားပေါ့ဆိုကြည့်ရတာလက်ရှိရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့ရှင်ညှင့်ဖို့နော်ရုရှားစသဖြင့်ပေါ့နော်ဒါအရှေ့ဥရောပနဲ့ပတ်သက်တဲ့ကဏ္ဍကိုတော်တော်လေးအာရုံစိုက်တဲ့ပုံလို့ပေါ့ပါတယ်နောက်လောကဝန်ကြီးခင်ကြီးကိုခုနဗေနီးယားထားဖို့စိတ်ကူးတယ်တော်တော်ပြန်ပို့မှာလားပို့ဒီကံကျိုးကိုအဓိကနေရာတွေဒီဒီရေးနိုင်ငံသားရေးပိုလိုစီနဲ့ပတ်သက်လို့နိုင်ငံသားရေးဝန်ထမ်းတော်ကိုအပြောင်းလဲလုပ်သလားတာကူရေးနဲ့ပတ်သက်လို့အပြောင်းလဲလုပ်သလားမြေဆက်ရေးနဲ့ပတ်သက်လို့အပြောင်းလဲလုပ်သလားငွေတိုင်းထားသလားဆိုအဲ့ဒီဟာတွေကလက်ရှိတည်ငြိမ်ရေးနဲ့တရားဝင်စုမုံနဲ့ပတ်သက်လို့ခရီးချတဲ့ပုံပေါ့ပါကျန်နေဟာကတော့ထူးထူးခြားခြားဆောင်ရွက်နိုင်တဲ့ဝန်ထမ်းတွေမဟုတ်ဘူးရေဒီကရေးကြည့်တဲ့နေရာလေးတွေမှာပြောင်းလဲမလုပ်ဘူးဆိုတဲ့ပုံလို့မြင်။ကျန်တဲ့ဟာတွေကနေပြည်တော်ကောင်စီလိုဟာမျိုးအကြတိလိုဟာမျိုးဟာစက်ပုံမှန်လုပ်ငန်းလေးတွေပါပဲ။မြန်မာသတင်းတွေကိုဆက်ရရင်လက်ဘရောင်းထောင်ကျေးနီစီမံကိန်းတဝိုက်မှာစစ်ကောင်စီတပ်တွေထောင်ထားတဲ့မြေမြုံမိုင်းနင်းမိုင်း88လုံးကိုမြောက်ရမာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တပ်ခွဲတစ်ခုဖြစ်တဲ့မြန်မာချီခွေဘာယာမိုင်းအထုတပ်ဖွဲ့ကတူးဖော်သိမ်းဆည်းရမိခဲ့တယ်လို့မြောက်ရမာအဖွဲ့ကထုတ်ပြန်ပါတယ်။ပြုတ်ထားတဲ့မိုင်းတွေနောက်ထပ်ရှိသေးလို့ဆက်လက်တူးဖော်ရအောင်မယ်လို့လည်းမြောက်ရမား PDF ကပြောပါရယ်ဘလူနီယာမျိုးတွေမှာစစ်ကောင်စီတပ်တွေကမိုင်းတွေထောင်ထားခဲ့တာပါလေဘလောက်အန္တရာယ်ကြီးမာပြီးမိုင်းတွေကိုသူတို့ဘလို့တွေ့ခဲ့ကြသလဲဆိုတာတွေကိုမြောက်ရမားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြောခွင့်ရကိုခန့်ကအခုလိုပြောပါရယ်တွေ့တဲ့နေရာကတော့လဘရောင်းတော်ကျင်းစီစီမံကိန်းနဲ့တအားပေးခွဲယုံမှာလမ်းနေပါပေါ့နော်ရဲစစ်တာဝါတိုင်းဓာတ်တိုင်းတွေရှိပါတယ်အဲ့တော့အဲ့ဓာတ်တိုင်တွေအောက်မှာမိုင်းတွေထောင်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့ညောင်မြပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ခြေတန်းတစ်ခွက်တစ်ခွက်ဖြစ်တဲ့မြန်မာချီဘီဘာယာပေါ့နော်မိုင်းအထုတပ်ဖွဲ့ကနေပြီးတော့သိရှိရတဲ့အတွက်ကြောင့်မလို့အဲ့မှာသွားပြီးတော့ရှင်းလင်းတဲ့ခါမှာဖော်ထုတ်ပြီးတော့သိမ်းဆည်းရမိခဲ့တာဖြစ်ပါတယ်ဓာတ်တိုင်အောက်မှာတနေရာနဲ့တနေရာမတူတွေ့တာတွေကလေဥပမာတနေရာမှာဆိုလို့ရှိရင်10လုံး15လုံးစသည်အပြင်ပေါ့နော်အဲ့တော့ကျွန်တော်တို့ခုခံကာကွယ်ရေးတပ်ဖွဲ့တွေလာပြီးတော့ဝန်နိုင်မဲ့နေရာပေါ့လမ်းတွေမှာသူတို့ထောင်ထားတာပေါ့ဗျာအဲဒီမှာပြင်မျိုးပေါ်ဒီမှာလည်းသူတို့မိုင်းထောင်တာတွေရှိပါတယ်။နောက်တစ်ခုသူတို့တပ်ဆွဲထားရနေရာတွေမိုင်းနေထားတာရှိပါတယ်။ဥမာအပြင်ကျွန်တော်တို့ရောက်ရမျိုးမှာဆိုရင်စိုက်ပျိုးရေးယုံတို့ဓမ္မဝိုင်းမှာယုံတို့စာတင်ကျောင်းတို့ဆေးယုံတို့ပေါ့နော်။အဲ့တော့ကျွန်တော်တို့ခုခံကာကွယ်တပ်ဖွဲ့တွေမျိုးတွေကိုဝန်နိုင်မဲ့လမ်းတချို့
သူတို့မိုင်းတွေထောင်ထားတဲ့အခြေအနေလည်းကျွန်တော်တို့ကြားပါတယ်မိုင်းအမျိုးသားကတော့ဒီအမင်14ပေါ့နော်အမင်14မိုင်းမျိုးသားဖြစ်တယ်ကျွန်တော်တို့ဒီပဲခူးတိုင်းတွေကမိုင်းထုတ်လက်နဲ့စိတ်ရုံတစ်ခုကနေထုတ်တယ်လို့ကျွန်တော်တို့အကြံဉာဏ်အဖြစ်သိရပါတယ်အဲ့တော့ဒါဒီသာကေပေါ့နော်ဒီပြည်သူပဲဖြစ်ဖြစ်ဒလိမ့်ဆန်နေပဲဖြစ်ဖြစ်ပေါ့နော်ထိခိုက်ဒဏ်ရာရမယ်ဆိုလို့ရှိရင်ခြေပြတ်တာတွေရှိမယ်လက်ပြတ်တာတွေရှိမယ်အခုကဒီအသက်အန္တရာယ်ပေါ့နော်တိဆုံးတာတွေထိအောင်ရှိမယ်လို့သုံးသပ်ပါတယ်တခါစကိုင်းတိုင်းအရာတော်မြို့နယ်မြောက်ပိုင်းကထန်တော်ကုန်းရွာငိမ့်ဆန်ရွာနဲ့ရွာနီးချုပ်ဆက်တွေကိုဩဂုတ်လ19ရက်မနေ့ကစစ်ကောင်စီတပ်တွေရုတ်တရက်စစ်ကြောင်းအင်အား၃မီပြစ်ခတ်ဝင်ရောက်လာတာကြောင့်ဒေသခံတွေဘေးလွတ်ရာရုတ်တရက်ထွက်ပြေးခဲ့ကြရပါတယ်အရာတော်မြို့ဘက်ကလာတဲ့စစ်ကောင်စီစစ်ကြောင်းဟာငိမ့်ဆန်ရွာကပြန်အထွက်မှာဒေသခံအရက်သားတွေရဲ့နေအိမ်ကိုမိရှုဖျက်ဆီးခဲ့တာကြောင့်အိမ်ပေါင်း25လုံးလောက်ဆုံးရှုံးခဲ့တယ်လို့ဆိုပါတယ်စစ်ကြောင်းချိန်ချိန်ထိုးခံခဲ့ရတယ်လို့စစ်ကောင်စီစစ်ကြောင်းတွေမဝင်ဘူးတဲ့ရွာနေပါသလောက်ဖြစ်နေတဲ့အရာတော်နယ်တဲကအခြေအနေကိုဒေသခံတယောက်ကို BBC ကဆက်သွယ်မေးမြန်းထားပါတယ်ရေတော်မျိုးကတရားတွေကဘောင်းကြလမ်းပေါ့နော်ရေတော်နယ်ဘောင်းကြနဲ့ကူရလမ်းရှိလေအဲ့ဒီလမ်းကနေပေါ့လာပြီးတော့ငိမ့်ရွာကိုဝင်တဲ့အချိန်မှာတော့သူတို့ဘာလို့ပြန်ထွက်ခဲ့ပေါ့မရှိသွားတာအင်ဂျီကတော့အစိတ်လောက်ပါတယ်ဗျငိမ့်ကန်ကတူတူတယောက်ကြားတယ်လို့ကြားတယ်ဆိုတော့ရုတ်တရက်ဝင်ခန်းလာကျေတော်လေးကရွာလေးကတော့ဒီနေ့ရစေချောင်းဆိုရင်ဒါ၃ချောင်းတော့ပြန်ထိုးရသေးတယ်။စေဘေးချောင်းစခန်းကတော့မရှိဘူးပေါ့ဗျာ။ဒါပေမဲ့စုချက်ကျွေးရတာပေါ့အဲ့လိုပဲ။အဲ့နောက်ဘက်ချမ်းတော့တို့ဒီဟိုပျောက်ကြားတွေပုံစံမျိုးနဲ့တော့တို့လှုပ်ရှားနေရရှိတယ်။ဒါပေမဲ့ဘယ်လိုပြောဆိုရင်လက်နဲ့အရောင်မြောင်းလေ။ဒီလူလူကိုသူကအရှက်ဒိုင်းကပုံစံမျိုးခေါ်လာဆိုတော့ချုပ်ွယ်လေလှုပ်ပြရမျိုးရှိတယ်။ပြန်လဲထူအောင်ဘိုးကလည်းထွေးကလာကြီးကမလွယ်ဘူးလေပြီးရင်ပြန်လဲထူအောင်ပြီးလို့ကိုကြီးရွာကိုဒေသကိုစစ်ကောင်စီကတော့ဝင်ပြီးတော့မီးမရှိဘူးလေမထက်ဘူးမပြောနိုင်ဘူးလေမှန်တယ်ပြောရင်ကသူတို့ပြန်မစောက်ရဲဘူးပေါ့နော်ကိုဒေသကိုပြန်လဲထူအောင်ဘို့ညာတော့ဖြစ်တော့ဒီပြန်လဲထူအောင်ဘိုးဝေးကြီးမတက်နိုင်ဘူးပုံများကချင်းပြည်နယ်မြစ်ကြီးနားမြို့မှာတော့ဓာတ်စီဝယ်ရခက်ခဲပြီးဈေးနှုန်းတက်တာကြောင့်ဆိုင်ကယ်၃ဘိန်းတွေနဲ့လောက်ကန်စားတောက်နေရသူတွေမှာအခက်ကြုံနေရပါတယ်သူတို့အနေနဲ့လက်ရှိဓာတ်စီတန်းစီဖို့အချိန်ပေးနေရတာကြောင့်နေ့စဉ်ဝင်ငွေရှာရတဲ့ကိစ္စမှာရိုက်ခတ်မှုတွေရှိလာတယ်လို့ဆိုပါရယ်အပြည့်အစုံကို BBC သတင်းတောက်မတ်အေးသူဆန်ကပြောပြပေးမှာပါမြကြီးနားမြို့မှာပြီးခဲ့တဲ့ရက်ပိုင်းကစလို့73စီရောင်းဆိုင်များစုအချိန်ကန့်သက်နဲ့ရောင်းချနေတာကြောင့်73စီကိုမှုခိုပြီးလုကင်နေရတဲ့သုံးဘိန်းရင်မောင်းနှင်သူတွေနဲ့ဆိုင်ကယ်အသုံးပြုတဲ့လူလူမှာအခက်အခဲတွေဖြစ်နေကြပါတယ်ဒါအပြင်စီရရှိဖို့ကိုအခုလိုချိန်ပေးပြီးတန်းစီရတာကနေ့စဉ်လိုလိုအလုပ်တစ်ခုဖြစ်လာနေတာကြောင့်လုပ်ငန်းမှာနှောင့်နှေးရာတွေလည်းရှိလာနေတယ်လို့အိမ်ချမ်းမြေအကျိုးဆောင်လုပ်ကိုင်နေသူတဦးကအခုလိုပြောပြပါဗျ။ဒီနေ့ကတော့4000ပူပဲပေါ့နော်အဲ့လိုထည့်ပြီးရခါကျနေ့လည်း12နိုင်မဆိုင်ခင်ဆိုတစ်ဖြက်ကုန်သွားရောအဲ့လည်းစီတစ်ခေါက်ပြန်တန်းစီဖို့ဆိုလို့ရှိရင်အခြေပြန်ပေးရရောဖြစ်ကြောင်မို့လို့အပြင်မှာပေါ့နော်ဒီ1လီတာကို8000ပေါက်ကြီးနဲ့ပြန်ဝယ်ပြီးထည့်ရတဲ့ကြောင်မို့လို့တရက်ပေါ့အရင်ကြီးကကြတော့လေပုံမှန်ဆိုရင်1000ခွဲအဲ့လောက်ကိုရှိနေတာပေါ့ဒါအပြင်ခရီးသည်တင်သုံးဘိန်းရင်မောင်းနှင်သူတွေကတော့စီတန်းစီရတာအချိန်ကြန့်ကြာမှုရှိပြီးခရီးသည်မရရှိနိုင်တဲ့အချက်တဲကိုလည်းကြုံနိုင်တာကြောင့်73စီဆိုင်နေမှာတန်းမစီတော့ပဲပြင်ပကနေစီကိုဝယ်ယူရတာတွေရှိနေပါတယ်။ဒါနဲ့ပတ်သက်ပြီးသုံးဘိန်းရင်မောင်းသူပြောပြတာကသုံးဘိန်းဆွဲဆားလို့မလွယ်တော့ဘူးလေဆိုတာမနေ့ကတန်းမဲ့ဆိုအနည်းဆုံး17လောက်မှရတယ်ဆိုတော့အချိန်ကဒါဟိုဖြစ်သွားတယ်။နောက်ပြီးစီရတော့ဒီဆိုင်နေကြောင့်လည်းသုံးဘိန်းစီမ5000လောက်ပဲပေးတာ။စီစီတက်တဲ့အတွက်ဒီကူကခါတိုင်းဆိုရင်ဈေးကိုတစ်ခေါက်ကို3000နဲ့နော်ဘူအနည်းဆုံး5000လောက်ရမှာပို့နိုင်တော့မှာလေစီစီတက်နေတဲ့အတွက်လက်ရှိမှာတော့မြကြီးနားမြို့ပေါ်ကစီဆိုင်တွေမှာတချို့ကလုံးဝပိတ်ထားပြီးတချို့ကတော့အချိန်ကန့်သက်နဲ့ရောင်းချတာတွေရှိနေပါတယ်ဒါအပြင်ဆန်ကယ်တစည်းကိုကျက်3000ပို့ကျက်4000ပို့စတဲ့တက်မှတ်ချက်နဲ့ရောင်းချပေးနေပြီးကားတစည်းကိုတော့ကျက်2000ပို့ကနေကျက်3000ပို့အထိတက်မှတ်ပြီးရောင်းချနေတာတွေရှိနေပါတယ်မြကြီးနားမြို့ပေါ်မှာ73စီတလီတာဈေးနှုန်းဟာဩဂုတ်လ19ရက်နေ့မှာ92တလီတာကိုကျက်3080ကျက်နဲ့ရောင်းချပေးနေတာကိုလည်းတွေ့ရပါတယ်ရှင်။နိုင်ငံကသတင်းနေဘက်မှာတော့ယူကရိန်းကရုရှားကိုထိန်းချုပ်ထားတဲ့ဇပိုရီးဇားနျူကလ িয়ার ဆက်ယုံတို့လျှက်စစ်တပ်အားတွေဟာယူကရိန်းပိုင်နာဖြစ်ပြီးပိုင်ဆိုင်မှုအတိုင်းအပြည့်အဝလေးစားလိုက်နိုင်ရမယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ကပြောပါရယ်။အစောပိုင်းတုန်းကတော့နျူကလ িয়ার ဆက်ယုံအရာရှိတယောက်ကယူကရိန်းကိုပို့နေတဲ့လျှက်စစ်တပ်အားလိုင်းတွေကိုလမ်းကြောင်းလွှဲဖျက်တောက်ဖြစ်ဖို့ရုရှားတို့ပြင်နေတယ်လို့ဆိုပါတယ်လက်ရှိတန်တမန်နီးနဲ့ပြောဆိုဆွေးနွေးမှုတွေကနေဒီဆက်ယုံရဲ့လုံခြုံရေးနဲ့နိုင်ငံတကာစစ်ဆေးရေးအရာရှိတွေဝင်ရောက်ခွင့်ရရေးကိုပေါ်ဆောင်ပေးနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းမစ္စတာဂူတာရက်စ်ကပြောပါတယ်စုံစမ်းစစ်ဆေးရေးမှုတွေကိုရုရှားဘက်ကနေဝင်ခွင့်ပေးဖို့ကနဦးတောင်းဆိုချက်ကိုစဉ်းစားနေပြီလို့ရုရှားသမ္မတပူတင်ကသူ့ကိုပြောကြောင်းပြင်သစ်သမ္မတကဆိုပါတယ်
ယူကရိန်းကိုကျူးကျော်မှုကြောင့်ရုရှားကအမေရိကန်ကုမ္ပဏီတွေထွက်ခွာသွားပြီးတဲ့နောက်ပိုင်း Starbucks Coffee ဆိုင်ကို Star Coffee ဆိုတဲ့နာမည်နဲ့မော်စကိုမြို့မှာပထမဆုံးဖွင့်လှစ်ခဲ့ပါတယ်။ရုရှားသမ္မတပူတင်မိတ်ဆွေယူနစ်ဖြစ်တဲ့ Rapper သမားတီမာတီနဲ့စားသောက်ဆိုင်လုပ်ငန်းရှင် Anton Pinsky တို့ကရုရှားမှာ Starbucks ကိုလက်လွဲရယူကအဲ့ဒီဆိုင်တွေနေရာမှာ Star Coffee ဆိုတဲ့နာမည်နဲ့ဖွင့်လှစ်ခဲ့တာပါ။သူတို့အနေနဲ့နောက်ထပ်ဒါမျိုးဆိုင်တွေတဖြည်းဖြည်းတိုးပြီးဖွင့်သွားမယ်လို့လည်းပြောပါတယ်။ကမ္ဘာကျော်ကော်ဖီ Starbucks ဆိုင်တွေဟာယူကရိန်းကျူးကျော်စစ်စတင်ပြီးတလအကြာရုရှားမှာမတ်လကလေးကပိတ်သွားခဲ့ပြီးမေလမှာကုမ္ပဏီကရုရှားကနေအပြီးထွက်ခဲ့တာပါအခုမော်စကိုမြို့က Star Coffee ရဲ့ logo ဟာ Starbucks logo နဲ့တူပြီးအမျိုးသမီးအသွင်နဲ့ခေါင်းဆောင်သာပြောင်းထားတာဖြစ်ပါတယ်ပိုင်ရှင် Mr. Pinsky ကတော့ဒီဇိုင်းပုံအဝိုင်းကလွဲလို့ဒီ logo နှစ်ခုတူတာမရှိပါဘူးလို့ပြောပြီး Starbucks ကုမ္ပဏီဘက်ကသူတို့နာမည်နဲ့ logo တူနေတဲ့ကိစ္စအပေါ်တစုံတရာမှတ်ချက်ပေးပြောဆိုတာမရှိသေးပါဘူးမြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရင်စီးပွားရေးကူညီထောက်ပံ့မှုပေးမယ်လို့တောင်ကိုရီးယားသမ္မတရဲ့ကမ်းလှမ်းချက်အပေါ်မြောက်ကိုရီးယားခေါင်းဆောင်ရဲ့ညီမကင်မြိုဂျုံကပါဇက်ပိတ်ထားဖို့ပြောကြားလိုက်ပါတယ်ဒီလိုအကူအညီပေးမဲ့အစီအစဉ်ကိုပြီးခဲ့တဲ့မေလတုန်းကတောင်ကိုရီးယားသမ္မတကကမ်းလှမ်းခဲ့တာဖြစ်ပြီးအခုသမ္မတတက်တန်ရက်တရာပြည့်မှာသတင်းစာရှင်းလင်းပွဲမှာသူကထပ်ပြောခဲ့တာပါဒီထက်ကောင်းတဲ့အစီအစဉ်တွေပြောဖို့မရှိတော့အတိတ်ပဲမရှိတာတွေရှောက်ပြောနေမဲ့အစားပါဇက်ပိတ်ထားရင်ပိုကောင်းလိမ့်မယ်လို့ပြောလိုက်တဲ့ကင်မြိုဂျုံရဲ့ထုတ်ပြန်ချက်ကို KCN နေသတင်းမှာဖော်ပြထားတာပါမြောက်ကိုရီးယားရဲ့တိုက်ခါနဲ့နျူကလ িয়ার လက်နက်တွေကိုစီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုတဲ့အရာနဲ့အလဲအလဲလုပ်ဖို့တောင်ကိုရီးယားသမ္မတရဲ့တွေးခေါ်ချက်ကယူဆင်လွန်ပြီးခလေးဆန်လွန်လာတယ်လို့ကင်မြိုဂျုံကပြောပါရယ်ဒါအပြင်တောင်ကိုရီးယားဘက်ကပြောင်းဖို့ကိန်းနဲ့ဘသူမှအပေးအယူလုံးမှာမဟုတ်ဘူးလို့လည်းသူကဆိုပါရယ်တောင်ကိုရီးယားကပေါင်းစည်းညီညွတ်ရေးဆိုင်ရာဝန်ကြီးကတော့မြောက်ကိုရီးယားခေါင်းဆောင်ရဲ့ညီမကင်မြိုဂျုံရဲ့ပြောဆိုချက်တွေဟာအလွန်မလေးစားရကြတယ်လို့တုံ့ပြန်ပြောဆိုခဲ့ပါရယ်ရှင်